အဲ့ဒီနောက်မှာတော့အယောင်ဆိုးထားတဲ့နှီးတွေနဲ့အယောင်မဆိုးထားတဲ့နှီးတွေကိုရောရှက်ပြီးရောရက်တောင်အဖြစ်ရက်လုပ်လေးရှိကြပါတယ်။ ရက်တောင်တွေနီးတူပဲချင်းနှောင်းတွေကိုလည်းပေါင်းနှင်းဝါးမှာရရှိတဲ့နှီးတွေနဲ့ပုံစံခွက်အတွင်းမှာထည့်သွင်းပြီးတော့ရက်လုပ်ကြပါတယ်။တရက်ကိုလူတစ်ယောက်ဟာ၆လုံးကနေ၈လုံးအထိရက်လုပ်ပြီးစီကြရဲလို့လည်းမိုးဆက်အသားသိရှိခဲ့ပါတယ်ရှင်။ ဒီရိုးရလုပ်ငန်းတွေကိုအပြင်မှာလက်တွေ့အနီးကပ်လေးလာဝင်ရခဲ့လို့အရမ်းမဲ့အားရကျေနပ်မိပါတယ်။ပြီးရခါမှာတော့နှစ်ပေါင်း၁၆၀ကျော်တက်တန်းရှိပြီဖြစ်တဲ့ဖုံးတော်ကြီးအကြောင်းကိုလေ့လာဖို့ခြေလင်ခီးဆက်ခဲ့ပါတယ်။ ငွေဝါနာပါတဲ့မိုးဆက်အတွက်ဘယ်တော့မှမေ့နိုင်မှာမဟုတ်တဲ့အတွေ့အကြုံတစ်ခုပါပဲ။ပတ်ဝန်းကျင်တစ်ခုလုံးစိမ့်လန်းစုပြင်းနေတဲ့တောတောင်တွေနဲ့ကာယံထားတာကြောင့်မောပန်းနွမ်းနေခြင်းဟာယူပစ်တလို့ပဲကုံဆုံးခဲ့ရပါတယ်။၄၅မိနစ်ကြာခြေလင်ခီးပြီးစီချိန်မှာတော့ကုန်းတာဖုံးတော်ကြီးကြောင့်ရောက်ရှိခဲ့ပါတယ်။ ဒီကြောင်တွင်မှာဖျားဆင်းနှုတော်ကြီးတွေနဲ့ဖျားဆင်းနှုတော်အသေးတွေကိုဖုံးမြော်မြင်တွေ့နိုင်ပါတယ်။ထူးခြားချက်တစ်ခုကတော့ဆင်းနှုတော်တွေအတွက်အသုံးပြုတဲ့ထီးတော်တွေဟာထီးဖြူနဲ့ရွှေထီးပြင်ကြောက်စင်းထီးမွေထီးနဲ့ပဒမြားထီးတွေကိုပါတွေ့မြင်ရမှာဖြစ်ပါတယ်။ဒါပြင်
ရာသူရာသားတွေကိုယ်တိုင်ရက်လုတ်လှူဒန်းထားတဲ့ရက်တောင်တွေကိုလည်းအများအပြားတွေ့ရှိခဲ့ရပါတယ်။အဲ့ဒီဖုံးတော်ကြီးကျောင်းတွင်းမှာပဲရွာထဲမှာရှိတဲ့တက်ကြီးရွယ်ဦးတွေကိုစည်ရင်းပြုစုထားပြီးတော့အခါကြီးရက်ကြီးတွေမှာဆိုလို့ရှိရင်အဖိုးဖွားတွေအတွက်အလှပြုလုပ်ပေးလို့ရှိရလို့လည်းသိရှိခဲ့ရပါတယ်။တော်ရမှာဒီစစ်စစ်ပါဘာလူတို့အရောက်ပေါက်နေတယ်เนาะဒီလိုတက်လာဖို့တပည့်တော်မှာတော့မင်းတက်လာမောရရှိဟောင်းကျောင်းတော်ကြီးကိုတဝါကြီးလေးလာပြီးရဲ့ခါမှာတော့ကျောင်းထိုင်ဆရာတော်ကြီးကမိုးဆက်ကိုရင်နွေးချမ်းနဲ့အိတ်ခံပါတယ်။ရင်နွေးချမ်းကအရန်ကောင်းလို့တော့အသုံးပြုထားတဲ့လက်ဖက်ချောက်ကိုမိုးဆက်အရန်စိတ်ဝင်စားသွားမိပါတယ်။ဆရာတော်ကြီးကိုမေးစမ်းကြည့်တော့အဲ့ဒီလက်ဖက်ချောက်ကပလောင်လူမျိုးတွေစိုက်ပျိုးတဲ့လက်ဖက်ဆိုင်ခင်းကထွက်ရှိရာဖြစ်တယ်လို့သိရှိခဲ့ရပါတယ်။ဆရာတော်ကြီးရဲ့ရှင်းပြချက်ကြောင့်အဲ့ဒီလက်ဖက်ဆိုင်ခင်းတွေကိုသွားရောက်လေးလာခြင်းစိတ်တွေတဖွာဖွာပေါ်ပေါက်ခဲ့ရပြီးတော့မူးဆက်လက်ဖက်ဆိုင်ခင်းမိဘကိုခရင်ဆက်ခဲ့ရပါတယ်မိုးရတဲ့ဘွယ်လက်ဖက်ခင်းရလေဘယ်လိုမျိုးလေတောင်းဗာလဲနေကတိကလေးနေလေလက်ဖက်ဆိုင်ပါလေဥမာအချောက်လည်းအရသာပြင်းနေတယ်။ဟုတ်ကဲ့ခုနစမ်းတော့တာ။ဟေး။အော်ဟုတ်။ဆေးလေးဖြစ်တယ်လေ။ဟုတ်ဟုတ်။ဒီစားလိုက်နိုင်တယ်။အဲ့ဆေးမဖြောင့်လေသူက original နော်။အော်။တောင်ပေါ်ထွက်တော့တာသူဆေးလည်းမပါဘူး။ဟုတ်ဟုတ်။စားလည်းမထည့်ရဘူး။